မင်္ဂလာပါ creative learner မှာအားလုံးကိုပြန်လဲကြိုဆိုပါတယ်ကျွန်တော်ကတော့သေစာဖြစ်ပါတယ်ပတ်စဉ်တင်ဆက်နေကြအခမဲ့ tutorial season ကနေအားလုံးကိုပြန်လဲကြိုဆိုပါတယ်ဒီတစ်ပတ်မှာလဲကျွန်တော်ဆက်ပြီးတော့မှ illustrator နဲ့ infographic design တွေကိုဆွဲမယ်ဆိုလို့ရှင်ပို့ပြီးတော့မှမြန်ဆန်တယ်လွယ်ကူတယ်ပြီးတော့လဲပို့ပြီးတိကျတယ်ဆိုတဲ့အကြောင်းကိုကျွန်တော်ဆက်လေ့လာသွားမှာဖြစ်တယ် အဲ့တော့ကျွန်တော်ဟလာအခုဒီလိုဆိုတော့အိုင်နဲ့အဓိကထားလေ့လာနေတယ်ဘာလို့လဲဆိုတော့ကျွန်တော်ရဲ့ မျိုးမျိုးပေါ့နော်ကျွန်တော်ဒါနဲ့အမျိုးမျိုးရှိတဲ့အဲထဲမှာကြိုက်တဲ့ဟာကိုကျွန်တော်တို့ကအိုင်နဲ့တကယ်လို့ဆွဲမယ်ဆိုလို့ရှိရင်ပိုမြန်ဆန်တယ်ဆိုတဲ့အကြောင်းပြီးတော့လည်းပိုပြီးတိကျတယ်ဆိုတဲ့အကြောင်းကျွန်တော်ဝင်မြောက်သွားအောင်ဖြစ်တယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဟလာစက်ဝိုင်းလေးကိုတော့ကျွန်တော်တို့ကအရန်ကြီးတူတူကြကြတော့မလိုတော့ဘူးဘာလို့လဲဆိုတော့စက်ဝိုင်း
ံလေးကိုကျွန်တော်တို့ Illustrator ထဲမှာဆွဲပြသွားမှာဖြစ်ပါတယ်။အဲ့လိုဟုတ်ပြီဒါဆိုရင်ကျွန်တော် AI နဲ့တွားရအောင်။အဲ့တော့ Illustrator ထဲမှာဒါအခုကျွန်တော်ရဲ့ဒါ Illustrator မှာ new document ခေါ်ပြီးပြီ။ဒါတကယ်ကြီးသိတယ် new ထဲမှာတွားပြီးတော့မှကိုကြိုက်တဲ့ document size ကိုယူမယ်။ဒါပေမဲ့ AI ni vector software ဖြစ်တဲ့အတွက်ကြိုက်တဲ့ဟလာကျွန်တော်တို့ရဲ့ size ကိုယူပါပြီးတဲ့ချိန်ညကျွန်တော်တို့ကဟလာကြိုက်တလို့ဆွဲဆန့်မယ်ဆွဲသေးမယ်ဒါဒီကျွန်တော်စိုးရင်စာမလိုဘူး vector ဖြစ်တဲ့အတွက်အကြီးသေးကြိုက်တာလို့လို့ရတာဖြစ်ပါတယ်လို့ဟုတ်ပြီဒါဆိုရင်ကျွန်တော်အခုစဖို့အတွက်ကျွန်တော်ခုနပြောလို့ reference ပုံလေးကတော့ဒီပုံဖြစ်မယ်ကျွန်တော်ဒီဟလာဒီနားလေးကကျွန်တော်တို့ဒါဟို Hexagon လို့ခေါ်မယ်ကျွန်တော်6နားကမ်းပါတော့6ဘယ်လိုခေါ်လဲတော့မသိဘူးအဲ shutter gun လေးပုံစံကိုကျွန်တော်တို့ကအနားပတ်ပတ်လဲမှာကျွန်တော်ဒါ shutterပုံစံလေးနဲ့ဒါအဲ infographic လေးဖြစ်ပါအဲ့လိုအဲ့တော့ဒါလေးကိုကျွန်တော်ဆွဲတောင်းအောင်ဖြစ်တယ်အဲ့တော့ဆိုရင်ကျွန်တော်အရင်ဦးဆုံးစဖို့အတွက်ဒီနားမှာကျွန်တော်ရဲ့ two box လေးကိုကျွန်တော်ဒီလိုဖွင့်ချလိုက်မယ်အဲ့တော့ two box ထဲမှာတကယ်ကြီးသိပြီးဖြစ်တဲ့အတိုင်းပဲဒါလေးကတော့ two box ထဲမှာ circle ရှိမယ်အဲ့တော့ကိုကတကယ်လို့ two တစ်ခုခုမတွေ့ဘူးဆိုရင်ဖိထားမယ်ညာဘက်ကိုဆွဲဆန်းလိုက်မယ်ဆိုရင်ဒီ two လေးရဲ့ pen နဲ့ပေါ်လာမှာဖြစ်တယ်အဲ့တော့ဒီမှာကျွန်တော် hexagon ယူလိုက်မယ်ယူလိုက်တဲ့အခါမှာတကယ်ချင်းနဲ့ဘာစတွေ့ရမလဲဆိုတော့ကျွန်တော် hexagon စပြီးတော့မှဟဲ့လားဒီလိုAI ရဲ့တဘောတရားတော့ကို2တခုယူပြီးရင်တော့ click ချက်ဖိပြီးတော့မှစဆွဲတာနဲ့ဒါသူ့ရဲ့ drawing စပါလာပြီဖြစ်တယ်။တကယ်လို့ကိုကဆွဲနေနေတဲ့မှာကိုရဲ့ဟလာနေရာအရွေ့အတိုးလိုချင်နေဆိုရင် space bar လေးဖိထားမယ်ဆိုရင်ကျွန်တော်တို့က whole back ဒီဘက်ကိုကျွန်တော်ရွှေ့လို့ရမှာဖြစ်တယ်။အဲ့တော့အပေါ်အောက်ရွှေ့လို့ရမှာဖြစ်တယ်။ဒါ space ကိုဖိထားမယ်ဆိုရင်နောက်တစ်ခုကလည်းကျွန်တော်တို့ကလှည့်ချင်နေဆိုရင်ဒါ space ကိုပြန်လှုပ်လိုက်မယ်ဆိုရင်ကျွန်တော်ဟိုအပေါ်အောက်လှည့်လို့ရမှာဖြစ်ပါတယ်လို့အဲ့တော့ဒါပြီးလို့ရင်ကျွန်တော်က keyboard ကနေ shift ဆက်ဖိလိုက်မယ်ဆိုရင်ဒီပုံလေးကကျွန်တော်ရဲ့ဒီ shutterkan လေးကဒီပုံစံဟလာအတက်တဲဒိုးလေးသူကြာနေမှာဖြစ်တယ်ရဲ့လို့ကိုကဟလာတခါတခါကိုကဒီလိုဆောင်းဆောင်းလေးလိုချင်တယ်ဆောင်းဆောင်းလေးလိုချင်တယ်ဆိုတော့ကျွန်တော်တို့ကဒါလေးနည်းနည်းလေးပြန်ပြင်ရမှာဖြစ်တယ်အဲ့တော့ဒီမှာဆိုကျွန်တော်ဟလာဒီ DI ကိုကျွန်တော်ဒီလိုမျိုး diamond ပုံစံကျွန်တော်လိုချင်တယ်ဆိုတော့နောက်ထပ် shape ကိုဒီလိုရင်ဆွဲလိုက်မယ်ဆွဲပြီးတဲ့ခါကျမှကျွန်တော်ကဒီမှာနောက်ထပ် led လွတ်လိုက်မယ်အဲ့တော့ mouse ကိုလွတ်လိုက်ပြီးတော့ပြန်ပြီး select တန်လုပ်မယ်လုပ်ပြီးတဲ့ခါမှကျွန်တော်ဒီလိုတဲ့ပြန်လှည့်လိုက်လို့လည်းရတာဖြစ်ပါဒါဆိုတော့ဒါအချုံတိုင်းပြတ်သွားမှာဖြစ်တယ်ဟုတ်ပြီနောက်တစ်ခုကကျွန်တော်တို့ဒီဟာလာတူးလေးထဲမှာကျွန်တော်တို့ကြိုက်တဲ့တူးကိုယူမယ်ယူပြီးတော့မှကျွန်တော်ဒီမဆွဲခင်မှာ click ချက်နှိပ်မယ်ဆိုလို့ရှိရင်လည်းကျွန်တော်ရဲ့ဒီ shutterkan လေးနဲ့သက်ဆိုင်တဲ့နောက်ထပ်ဟာလာသူ့ရဲ့ setting box လေးလည်းကြာလာတာဖြစ်တယ်အဲ့တော့အဲ့ထဲမှာကျွန်တော်ကဓာတ်ပါတော့အခုဆို6နာတကယ်လို့ကျွန်တော်9နာလိုချင်မယ်ဆိုရင်ကျွန်တော်ဒီမှာ short ပြီးတော့မှကျွန်တော်ယူသွားလို့ရတာဖြစ်တယ်အဲ့တော့9နာဆိုရင်4နာပြီးလို့ရှိရင်ကျွန်တော်တို့ကအနာကြိုက်တဲ့လောက်8နာဒါလေးကိုလည်းကျွန်တော်အဲ့ box လေးနဲ့စပြီးတော့မှကျွန်တော်ရဲ့ setting လေးကိုပြောင်းလိုက်လို့ရတာဖြစ်ပါတယ်လို့ဟုတ်ပြီအဲ့ဒါဆိုရင်တော့ဒါလေးကတော့2 box ပဲဖြစ်တယ်2အသုံးပြုပုံဖြစ်တယ်ဒါပြီးတော့အခုလောလောဆယ်ကျွန်တော်လိုချင်တာဒီဟာလာအနား6နားဖြစ်တဲ့ကျွန်တော်ဆွဲကြည့်လိုက်မယ်အဲ့တော့ဒီမှာဆို6နားမဟုတ်တော့ဘူးများသွားပြီဒါဆိုကျွန်တော်ဘလိုနည်းနဲ့မှဒီပုံဒီလိုဆွဲလို့မရတော့ဘူးသိကြတယ်ကျွန်တော်ဒီနားလေးကကျွန်တော်ရဲ့ဒီ polygon 2ယူမယ်ကျွန်တော်လွတ်တဲ့နေရာလေးမှာ click ချက်နှိပ်လိုက်မယ်ဒါဆိုရင်သူ့ရဲ့ polygon 2ရဲ့ setting ကျလာပြီအဲ့ဒီမှာကျွန်တော်ရဲ့ size ဆိုတဲ့အနားနေရာမှာကျွန်တော်ဒီကျွန်တော်လိုချင်တာ6နားဖြစ်တယ်ပြီးတော့ size ကိုတော့ကျွန်တော်လောလောဆယ်ဒီတိုင်းထားကြည့်လိုက်မယ်အဲ့တော့ဒါပြီးကျွန်တော် okay နှိပ်လိုက်မယ်အဲ့တော့ဒီမှာလဲတငငချင်းနေတိပြီးဖြစ်တဲ့ကိုကြိုက်တဲ့ size ကိုထားပါတော့ကျွန်တော်ဒီဟာလာ5 inches လို့ကျွန်တော်ယူမယ်ဆိုရင်လဲ iron ရိုက်လိုက်လို့ရတာဖြစ်တယ်အရင်တင်ငန်းစာမှာကျွန်တော်ရှင်းပြပြီးပြီဒါပြီးမှကျွန်တော် okay နှိပ်လိုက်တဲ့ deadline ဆိုရင်ဒါ shutterkan လေးစပြီးကျလာမှာဖြစ်ပါတယ်လို့အဲ့တော့ကိုကလိုချင်တဲ့အချိန်မှာကိုလိုချင်လောက်ကိုကျွန်တော်ပြန်ပြီးသေးလိုက်လို့ရတာဖြစ်ပါအဲ့လိုဟုတ်ပြီဒါဆိုလို့ရှင်တော့ကျွန်တော်တို့ကဒီဥစ္စာကိုသေးလိုက်ပြီသေးလိုက်ပြီဆိုရင်တငယ်ချင်းတွေကဘာဖြစ်မလဲဆိုလို့ရှင်ဒါလေးကိုအလဲချင်းချင်းနေဆိုအပေါ်မှာကျွန်တော်ဒီပုံစံချိန်ထားလို့ရတာဖြစ်တယ်
အဲ့တော့ကျွန်တော်ရဲ့ reference ဒီ infographic လေးပြန်ကြည့်ကြအောင်အဲ့တော့စက်တကန်လေးကဒီမှာရှိမယ်အဲ့တော့ဒါလေးဖြစ်တယ်အဲ့တော့ဒီစက်တကန်ရဲ့အလယ်မှာ set one ရှိပြီးတော့ banner လေးတွေမှာ तू ကဆက်ဝိုင်းပုံစံတစ်ခုရှိပြီးတော့မှဒီကနေဒီလိုမျိုး line လေးတွေထွက်ပြီးတော့မှ तू ကဒီလို gap လေးတွေလုပ်ထားတာဖြစ်တယ်အဲ့တော့အဲ့ဒီပုံစံတိဆောက်ဖို့ကြတော့ကျွန်တော်ဒီဘာလုပ်ရမလဲဆိုရင်ကျွန်တော်ရဲ့ဒီစက်တကန်ရှိမယ်ပြီးရင်ဒါလေးကိုကျွန်တော်ဟလာအလယ်ကိုနည်းနည်းလေးသေးထားလိုက်မယ်ဒါတော့ shift နဲ့ option နဲ့ဖြည့်ပြီးနည်းနည်းသေးလိုက်တယ်သေးပြီးပြီဆိုရင်ကျွန်တော်ကဘေးနားလေးတွေကိုကျွန်တော်ဟာလာသူ့ရဲ့ဆက်ဝိုင်းတစ်ခုတိဆောက်ဖို့အတွက်ဆိုရင်ကျွန်တော်ဒီမှာ Ellipse tool လေးပြန်သွားယူတယ်ယူပြီးတော့မှကျွန်တော်ဒီဒါလုံးဝအနားညီလိုချင်တဲ့အတွက် shift ဖိထားပြီးတော့မှ Ellipse tool လေးဒီလိုဖိပြီးဆွဲလိုက်မယ်ဆွဲလိုက်တဲ့အခါမှာဒိန်းဆိုရင်ကျွန်တော်ရဲ့ဟာလေးကဒါဒီနေရာမှာကျွန်တော်ရသွားပြီဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်အနောက်ကိုပို့ချင်တဲ့အတွက်ကျွန်တော် layer panel ထဲမှာလာပြီးတော့မှအောက်ကိုဆွဲချလို့ရတယ်ဒါမှမဟုတ်ရင်လည်းကျွန်တော် keyboard shortcut နဲ့ဟာလာ comment shift ပြီး open bracket close bracket ဆိုရင်ဒါ layer အောက်ကိုအပေါ်ပို့တာဖြစ်ပါတယ်လို့ဟုတ်ပြီဒါဆိုရင်ကျွန်တော်အောက်ကိုပို့လိုက်မယ်ဒါဝင် layer တဲ့ကလာပြီးတော့မှကျွန်တော်ဒီမှာ layer လေးကိုလည်းကျွန်တော်ဒီလိုမျိုးဆွဲဆန်းလိုက်လို့ရတာဖြစ်တယ်အဲ့တော့အလဲတက်တက်ကိုဒါလေးလည်းထားမှာဖြစ်တယ်အလဲကိုချိန်ထားလိုက်မယ်ဒိန်းဒါဆိုရင်အပေါ်အောက်အလဲချိန်လိုက်ပြီးကျွန်တော်ရဲ့ဒီဟာလာစက်တကန်လေးနဲ့အပေါ်အောက်အလဲချိန်ထားလိုက်တာဖြစ်တယ်အဲ့တော့ဒီမှာတင်ငန်းချင်းမြင်တဲ့အတိုင်းပဲအလဲကစက်တကန်လေးကနည်းနည်းသေးရမှာဖြစ်တယ်အဲ့တော့ဒါလေးကိုကျွန်တော်နည်းနည်းလေးဟာလာ shift ရယ် option ဖိပြီးနည်းနည်းလေးထပ်သေးလိုက်မယ်ဒါမှကျွန်တော်ပို့ပြီးတည်ကြအောင်အဲ့ဒါပြင်ကျွန်တော်ဒီကနေအလဲပြန်ချိန်လိုက်မယ်အဲ့တော့ဒါဆိုရင်ကျွန်တော်ရဲ့ set တကန်နဲ့ set wine နဲ့ရပြီအဲ့တော့တငငချင်းတွေကစပြီးတော့မှဒီအနားလေးတွေကနေဒီမှာလမ်းကြောင်းလေးတွေစထွက်ရအောင်ထွက်မယ်ဆိုလို့ရှိရင်ကိုဒီတေးကြတယ်ဟာလာကျွန်တော်ပုံမှန်တိထားတာဆိုကျွန်တော် pen 2နဲ့ပဲဖြစ်ဖြစ်ကျွန်တော်သွားယူမိမယ်အဲ့တော့ pen 2ယူပြီးတော့ကျွန်တော်ဒီစပြီးတော့မှဒီနားမှာသွားထောက်မယ်ထောက်ပြီးမှကျွန်တော်ဒီဟာလာကိုကတကယ်လို့တခြား software နဲ့လုပ်နေမယ်ဆိုရင် pen 2ထောက်မယ်ပြီးရင်ကျွန်တော်လိုတဲ့နေရာမှာဒီလိုမျိုးချိန်ပြီးတော့မှမှန်းပြီးတော့မှဒါလေးနဲ့ဆိုမှန်းပြီးတော့မှကျွန်တော်သွားပြီးတော့မှဒီနားမှာကျွန်တော် set wine အပြင်ကိုမြင်းကြောင်းလေးတစ်ခုဆွဲလိုက်မယ်ပြီးလို့ရှိရင်နောက်အဲ့ပုံစံအတိုင်းပဲဒီမှာဆိုရင်တော့ဟာလာရေပင်ညင်ပြီးဖြစ်တဲ့အတွက်ဟာလာကျွန်တော်တို့က shift ဖိထားလို့ရတယ်ဒါပေမဲ့ဒီမှာဆိုရင်ကျွန်တော်နည်းနည်းစောင်းတဲ့အတွက် pen 2ထောက်မယ်ပြီးရင်ဒီနားလေးကအသေးနဲ့ကျွန်တော်မှန်းပြီးတော့မှဆွဲနေရမယ်ဒါပေမဲ့အဲ့ဒါဆိုရင်တကယ်လည်းမတိကျနိုင်ဘူးဒါဆိုကျွန်တော်တို့ကတချို့နေရာမှာဒီမှာဆိုနည်းနည်းလေးကွေးကောက်သွားပြီဒါဆိုမမှန်တော့ဘူးအဲ့တော့ဒါဟိုတိဆောက်ဖို့အတွက်ဆိုရင်ကျွန်တော်ဒါတွေအကုန်ပြန်ဖြတ်လိုက်မယ်ဒီလိုမလုပ်ဘူးမလုပ်ဘဲနဲ့ကျွန်တော်ဘာလုပ်မလဲဆိုရင်ကျွန်တော်ဟာလာဒီနားမှာကျွန်တော် pen 2နဲ့ line 2နဲ့ထပ်မဆွဲဘဲနဲ့ကျွန်တော်ရဲ့စက်တကန်မှာရှိနေတဲ့ဒီအနားလေးတွေအခုဒီမှာဆိုတကယ်ချင်းနေမြင်ရမှာက comment wine နဲ့ path 2ပြန်ကြည့်မယ်ဆိုဒီဟာလေးတွေကသူ့ရဲ့အနားလေးတွေဖြစ်တယ်အဲ့တော့ဒီအနားလေးတစ်ခုကိုကျွန်တော် copy ကူးပြီးတော့မှဒီကနေဒီအနားလေးကဒီလိုမျိုးဆွဲဆန့်ဖို့အတွက်ကျွန်တော်လုပ်มาဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်တို့က AI ထဲမှာအရန်ကောင်းတဲ့အချက်ကဒီအနားလေးတွေတစ်ခုချင်းစီကိုလည်းကျွန်တော်တို့ကကူးလို့ရတာဖြစ်တယ်အဲ့ဒါတော့ကျွန်တော်ရဲ့ဒီမှာ direct selection tool လေးကျွန်တော် select မှတ်ထားမှာဖြစ်တယ်အဲ့တော့ direct selection tool လေးကိုဒီဖြည့်ပြီးဖြန့်လိုက်မယ်တူ direct selection tool နဲ့သက်ဆိုင်တဲ့ panel ကြလာပြီအဲ့တဲမှာကျွန်တော်ရဲ့ဒီအဖြူရောင် direct selection tool လေးရွေးလိုက်မယ်အဲ့တော့ဒီမှာဆိုရင်ဟာလာကျွန်တော် selection လုပ်တဲ့ဟာဆိုနှစ်ခုရှိမယ်အဲ့တော့တငငချင်းနဲ့အပေါ်ဟာက selection ပြီးလို့ရင်အောက်ကဟာကျွန်တော် point တို့ anchor point တို့ပြီးရင်ခုနအခုကျွန်တော်ပြောမယ်အနားလေးတို့ select မှတ်ခြင်းဒါနဲ့ယူရမှာဖြစ်တယ်အဲ့တော့ခုနကျွန်တော်ပြောသလိုပဲ direct selection tool ဒီပုံမှန်ကျွန်တော်တီးခဲ့တာဒီ anchor point လေး select မှတ်လို့ရတာဖြစ်တယ်ပြီးရင် widget လေးနဲ့ကျွန်တော် auto show လုပ်လို့ရတာဖြစ်တယ်ပြီးတော့လေဒီ anchor point select မှတ်ပြီးတော့မှကျွန်တော်ဒီ comment c comment v နဲ့လုပ်ကြည့်မယ်ဆိုရင်ဒါသူ့ရဲ့ဒီအနားနှစ်ခုပါလာတဲ့ path လေးတစ်ခုကိုသူကူးပေးတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ knowledge ကိုယူပြီးတော့မှကျွန်တော်ဒီဒီဘက်ကအပေါ်မှာကျွန်တော်သွားပြီးတော့ direct selection tool လေးနဲ့ကျွန်တော်သွားတင်လိုက်မယ်ဒီမြောက်ဒီအနားလေးမှာကျွန်တော် click ချက်ထောက်လိုက်မယ်အဲ့တော့ဒီကဒီ anchor point မှာလည်းထောက်တာမဟုတ်ဘူးကျွန်တော်ရဲ့အနားအလေတက်တဲ့အဲ့တော့ဒီမှာဆိုရင်ကျွန်တော်အနားတက်လဲတဲ့မှာ mouse ရောက်ပြီဆိုတာနဲ့ဒီမှာဆိုရင် path ဆိုတဲ့ဟာလေးပေါ်နေတယ်ဒါလေးကကျွန်တော်ရဲ့ smart guide ကြောင့်မို့ဖြစ်တယ်အဲ့တော့ smart guide လေးကိုလည်းအမှန်ချစ်ထားမယ်အမှန်ချစ်ထားမယ်ဆိုကျွန်တော်အတွက်ဒါလေး guide လည်းအကူအညီဖြစ်တယ်အဲ့ဒါပြင်ကျွန်တော်ဒီမှာတင်လိုက်ပြီတင်လိုက်ပြီဆိုတော့ねကျွန်တော် click ချက်နှိပ်လိုက်တယ်နှိပ်ပြီးတော့မှသူဒီဘာမှတော့မသိတာဘူးဒါပေမဲ့တကယ်တော့ AI က select မှတ်ပြီးသွားပြီအဲ့အနားလေးကိုအဲ့ဒါပြင်ကျွန်တော် comment C ပြီးလို့ချင်းကျွန်တော် comment F နဲ့နေရာအတိအကျမှာကျွန်တော် paste လုပ်ချလိုက်တယ်ဒါကတော့ဗာလဲဆိုရင် paste in front paste in back ဆိုတော့ AI ထဲမှာရှိတယ်အဲ့တော့ edit menu ထဲမှာ paste in front ကိုကျွန်တော်ယူလိုက်တယ်ယူလိုက်လို့ရှိရင် comment F နဲ့လည်း paste လုပ်ချလိုက်အောင်နေရာအတိအကျမှာကျွန်တော်ရဲ့အနားလေးတစ်ခုလာပြီးတော့မှ paste လုပ်သွားပြီဖြစ်ပါဒါဆိုကျွန်တော်အောက်ကိုဆွဲဆန်းလိုက်ပြီဆိုတော့တကယ်ချင်းမြင်တဲ့အတိုင်းပဲဒီစက်တကံမှာရှိတဲ့အနားလေးဒီကျွန်တော်အတိအကျကျွန်တော် paste လုပ်လိုက်ပြီလုပ်လိုက်ပြီဆိုဒီမှာတကယ်ချင်းမြင်တဲ့အတိုင်းလုံးဝကိုလွဲမသွားတော့ဘူးကျွန်တော်အတိအကျကိုကျွန်တော် paste လုပ်ထားပြီဖြစ်ပါဒါဆိုရင်တကယ်ချင်းသိပြီအဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဟလာ pen 2နဲ့ဆွဲတဲ့ဟာနဲ့လုံးဝမတူတော့ဘူးအဲ့ဒါဆိုရင်ကျွန်တော်ဒီစပြီးဒီမင်းကြောင့်အတိအကျရပြီဖြစ်တဲ့အတွက်နောက်တစ်ခုကလည်း view တဲကနေကျွန်တော်ဒီဒီမှာ smart guide လေးကိုလည်းဖွင့်ထားမယ်ဆိုရင်ကျွန်တော်ရဲ့ဒီမင်းကြောင့်လေးကိုကျွန်တော်ဘာဆက်လုပ်လို့ရပြီဆိုကျွန်တော် anchor point လို့ကျွန်တော်သွားပြီးထောက်လိုက်မယ်ဒါဒီခုန paste လုပ်တဲ့မင်းကြောင့်လေးရဲ့ဒီဘက်အပေါ်က anchor point လေး select မှတ်ပြီးပြီဆိုရင်ကျွန်တော်စပြီးဆွဲဆန့်လိုက်လို့ရပြီဖြစ်ပါတယ်အ
အဲ့တော့ဆွဲဆန်းတဲ့ခံမှာအခုဒီမှာကျတော့ကျွန်တော်တို့က smart guide လေးကဘာကူညီပေးနေလဲဆိုတော့ဒီအတဲ့မှာကျွန်တော် paste လုပ်ထားတဲ့အတွေ့သူကဒီဟာလေးကို information ယူပြီးတော့မှအမှအပြာရောင်ပန်းရောင်လေးက guide လေးတစ်ခုအနေနဲ့ကျွန်တော်တို့ပေးနေတာဖြစ်တယ်ဒါဒီခုနလိုကျွန်တော်ရဲ့စာတကံအနားလေးကိုကျွန်တော်ယူခဲ့လို့ဒါလည်းဒီလိုလုပ်လို့ရတာဖြစ်တယ်ဟောဒီမှာဆိုရင်ပြန်ကြည့်မယ်ဆိုရင်စာပြီး point လေးတွားယူမယ်တကယ်လို့ကိုကဆွဲဆန်းနေတယ်ဒီလိုကွေးသွားမယ်ဆိုတော့ကျွန်တော်ပြန်လာချိန်လို့ရတယ်ဒါပေမဲ့တေချာဆုံးကတော့ကျွန်တော်ကန့်ရင်ကန့်ရင်နဲ့နောက်ဆုံးမှာ day ဆိုတဲ့မှာပိုင်းရောင်ပုံစံမြင်းကြောင်း line extension ဆိုပြီးမှလည်းစာသားပေါ်လာတယ်ပြီးလို့ရှိရင်ပိုင်းရောင်ပုံစံလည်းပေါ်လာကျွန်တော်လွတ်လိုက်တာနဲ့ day ဆိုရင်လုံးဝဟာလာရာနှုန်းပြည့်တိကျတဲ့မြင်းကြောင်းလေးတစ်ခုကိုကျွန်တော်ဆွဲဆန်းလိုက်ပြီးဖြစ်ပါတယ်အဲ့တော့အဲ့ဒါဆိုရင်ဒီဘက်ကဟာလို့ကျွန်တော်ဟာလာဒီနားလေးကရှေ့နေတယ်ဒါလေးမလို့ချင်ဆိုတော့ကျွန်တော်ဒီက anchor point သွားဆက်မယ်ပြီးရင်ဒီ down လေးလာဆက်လိုက်မယ်ဒီမှာ on ဆိုတာလည်းပေါ်နေတယ်ပြီး line extension ဒီနားလေးကတ်လိုက်တာဒိန်းဒါဆိုရင်လုံးဝတိကျတဲ့ကျွန်တော်ရဲ့ line လေးရသွားဖြစ်တယ်အဲ့တိုင်းပဲကျွန်တော်ဒီ dot shot ကျွန်တော်အပေါ်တန်သွားယူမယ်ဒါတော့ဒီနားလေးအနားလေးကျွန်တော်လိုချင်တယ် click ချက်ထောင်းလိုက်ပြီး comment C အဲ့တော့ပြီးလို့ရှိရင် edit ပြီးလို့ရှိရင်ကျွန်တော်တို့ကဟာလာ edit menu ထဲနဲ့ copy ပြီးလို့ paste လုပ်မယ်ဆိုရင် front ရတယ် back ရတယ်တိကျတဲ့ကျွန်တော်ဒီ front မှာ page မှာဖြစ်တဲ့အတွက် comment Fဒိန်းဆိုရင်လုံးဝအတိအကျ page လုပ်လိုက်ပြီးအဲ့တော့ကျွန်တော် anchor point လို့ click ချက်ထောက်ပြီး select မှတ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဆွဲဆန်းလိုက်မယ်ကိစ္စမျိုးကြိုက်လို့ဆွဲဆန်းပါဒါပေမဲ့မှန်းပြီးတော့ပြန်လာမယ်နောက်ဆုံး bug ကနေဆိုသူကကျွန်တော်ရဲ့ smart guide အကြောင်းကိုသူကတ်လိုက်တယ်ကတ်ပြီးတော့ပန်းရောင်မြင်းချောင်းလေးပေါ်လာပြီးအဲ့ဒီခါကျရင်ကျွန်တော်ဒီမှာစပြီးတော့လှုပ်လိုက်ပြီးဆိုတော့လုံးဝတိအကျနဲ့မြင်းချောင်းလေးကိုဆွဲဆန်းလိုက်ပြီးဖြစ်ပါတယ်အဲ့တော့ဒါပြီးရင်ကျွန်တော်ဒီ time ဆက်သွားမယ်အပေါ်ကလေး comment C comment Fပြန်ဒီနားလေး anchor point လေးသွားထောက်မယ်ပြီးရင်ဆွဲဆန်းလိုက်မယ်ဒီမှာတော့တေချာတဲ့ date လို့မြင်းဖြစ်တဲ့အတွက်ကျွန်တော်တို့ကအလျားလိုက်မြင်းဆိုရင် shift လေးဖြည့်ပြီးမှတော့ယူလိုက်လို့ရတယ်ဒါပေမဲ့ကိစ္စမရှိဘူးကျွန်တော် smart guide လည်းရှိတဲ့အတွက်ပို့ပြီးတော့ကျွန်တော်ဒီပုံစံယူလို့ရတာဖြစ်တယ်ဒီနား anchor point သွားဆက်ချင်လည်းရတယ်တကယ်လို့မဆက်ရင်လည်းကျွန်တော်ရတာဖြစ်တယ် set ထားမယ်ဆိုရင်ကျွန်တော်ရတာဖြစ်တယ်ဒီမှာဒီချာကျွန်တော်လှုပ်လိုက်ပြီးပြီးလို့ချင်းဒီရောက်ကအတူတူပဲဒီ anchor point လေးကျွန်တော်ပြန်ယူလိုက်မယ်ပြီးလို့ချင်း comment C comment Fပြီးရင်ဒီအားလေးကိုကျွန်တော်ဒီစပြီးတော့မှဒီဘက်ကိုဆွဲဆန်းလိုက်တဲ့ကျွန်တော်ရဲ့ပိုင်းအောင်မြင်းချောင်းလေးပေါ်ရင် mouse ကိုလွှတ်လိုက်မယ်ပြီးလို့ရင်ဒီဘက်က anchor point လို့သွား select မှတ်တဲ့ပြီးရင် anchor point လို့ဒီနားလေးဆွဲပြီးတော့မှ down လေးထိတ်လို့ကတ်လိုက်တာဖြစ်ပါတယ်အဲ့လိုအဲ့တော့ဒါဆိုရင်တကယ်ချင်းမြင်တဲ့အတိုင်းပဲကျွန်တော်ပြောရင်းနဲ့မှဒါလေးဆွဲသွားတာဖြစ်တဲ့အတွက်အရင်မြန်တယ်ပြီးတော့လေခုနပြောသလိုကျွန်တော်ကမှန်းစပြီးလုပ်နေတာမဟုတ်တော့ဘဲနဲ့ smart guide ရဲ့အကူအညီနဲ့လုံးဝတိကျတဲ့ကျွန်တော် extension လေးတစ်ခုရသွားပြီးဖြစ်ပါတယ်ဒါပြင်ကျွန်တော်ရဲ့ဒီမြင်းချောင်းလေးကိုကျွန်တော်ကတ်လိုက်မယ်ဒိန်းဒါဆိုရသွားပြီအတူတူပဲဒီမှာဒီအားလေးကိုကျွန်တော်သွားယူမယ် comment C comment F ပြီးလို့ချင်းကျွန်တော်ဒီမှာမြင်းချောင်းလေးဆွဲဆန်းလိုက်မယ်ဒီမှာဆိုရင်ပိုင်းအောင်မြင်းချောင်းလေးရှိတယ်ပြီးလို့ချင်းဒီအားလေးကိုပြန်ပြီး select မှတ်မယ်အဲ့တော့ကျွန်တော် anchor point လေးကိုကျွန်တော်ဒီမျိုးကတ်လိုက်မယ်အဲ့တော့ဒီအားလေးအကုန်လုံးကိုလှုပ်သွားတာဒီလုံးဝကျွန်တော်တို့ဒီ direct selection tool လို့ခေါ်တဲ့ဒီအဖြူအောင်ပုံစံလေးနဲ့ပဲလှုပ်လို့ရတာဖြစ်တယ်အဲ့တော့ဒါလေးရဲ့အပေါ်မှာဒီ selection tool နဲ့တော့ DI ကို select မှတ်လို့မရဘူးဒီမှာဆိုကျွန်တော်တို့က selection tool နဲ့ဘယ်လိုမှလုပ်လို့မရအောင်အဲ့တော့ direct selection tool အတွေ့ shortcut ကတော့ဒီမှာတကယ်ချင်းမြင်တဲ့အတိုင်း A ဖြစ်ပါတယ်အဲ့တော့ direct selection tool လေးနဲ့ကျွန်တော်လုပ်သွားတာဖြစ်တယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကကျွန်တော်ရဲ့ဟာစက်တကံကိုအနားတွေအကုန်လုံးဆွဲဆန်းလိုက်ပြီးပြီးအားလုံးပြီးသွားပြီအဲ့တော့ဒါဆိုရင်တကယ်ချင်းเนี่ยကျွန်တော် tutorial ဒီလောက်ဆိုရင်ပြီးသွားပြီအဲ့တော့ဒီမှာကျွန်တော် shape data tool လေးနဲ့ကျွန်တော်လိုချင်တဲ့ဟာတွေအကုန်လုံးကိုကျွန်တော်ပြန်ပြီးတော့မှဖြတ်ထုတ်လိုက်လို့ရပြီဖြစ်တယ်အများအားကျွန်တော်ပြောနေလို့ပဲအဲ့တော့2ပေါက်ဆဲမှာဆိုရင်ကျွန်တော်ဒီမှာဒါလေးဒီ shape beta 2ဖြစ်တဲ့ shortcut က shift m အဲ့ဒါပြီးရင်ကျွန်တော်ဒီမှာ shape beta 2လေးနဲ့ယူပြီးတော့မှအားလုံးကိုကျွန်တော် select မှတ်လိုက်မယ်မှတ်ပြီးတော့ကျွန်တော်ဒီ fill လည်းမလိုချင်ဘူး stroke လည်းမလိုချင်ဘူးဒီလိုမျိုးဖြည့်ထားလိုက်မယ်ပြီးလို့ချင်းကျွန်တော်လိုချင်တာဒီ shift m ခေါ်ပြီးတော့မှကျွန်တော်ရဲ့ shape beta 2နဲ့မလိုချင်တဲ့ဟာတွေအားလုံးကိုကျွန်တော် option လေးဖြည့်ပြီးမှတေးကြတာတော့ဒါအမြဲတမ်း shape beta 2ပြောနေတယ် option ဖိထားမယ်ပြီးလို့ရင်ကိုမလိုချင်တဲ့အနားတွေဒီလိုမျိုးဆွဲချစ်ပြီးတော့မှဖြတ်ထုတ်လိုက်လို့ရတာဖြစ်တယ်ဒါဒီ keyboard က option ဖိထားတယ် shape beta 2လေးနဲ့ပေါင်းပြီးတော့မှမလိုချင်တဲ့အနားတွေဒီပုံစံဖြတ်ထုတ်လိုက်လို့ရတာဖြစ်တယ်အဲ့တော့ဖြတ်ထုတ်ပြီးပြီဒါပေမဲ့လိုချင်တဲ့ဟာတွေလည်းရှိတယ်လိုချင်တဲ့ဟာတွေကြတော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ကျွန်တော်ရဲ့ဒီမှာဟလာ window menu ထဲသွားမယ်ဒီမှာဆို swatch panel ဆိုတော့ရှိတာဖြစ်တယ် swatch panel ဆိုတော့ဆွဲထုတ်လိုက်မယ်အဲ့တော့ swatch panel လို့ဒီဘက်ကိုကျွန်တော်ဆွဲထုတ်ထားလိုက်မယ်အဲ့တော့ဒီထဲမှာကျွန်တော်ဒီ shape beta 2လေးကိုကျွန်တော်ဒါရွေးထားတော့ကျွန်တော် object ကိုလည်း select မှတ်ထားတော့ပြီးလို့ချင်းကျွန်တော်ဒီကိုလိုချင်တဲ့အကြောင်းတစ်ခုသွားရွေးမယ်အဲ့တော့ဒီမှာဆိုရင်စားပါတော့ကျွန်တော်အကြောင်းလေးဟာလာကျွန်တော်လောလောဆယ်မှာအချမ်းအပြည့်အကြောင်းတစ်ခုပဲရွေးထားလိုက်မယ်အဲ့တော့အနီးကစရအောင်အကြောင်းအနီးကိုရွေးပြီးပြီးလို့ချင်းလည်းကျွန်တော်ဒီ shape beta 2ကိုလည်းယူထားတယ်ကျွန်တော် object တွေကိုလည်း select မှတ်ထားတယ်အဲ့ဒီမှာကျွန်တော် shape beta 2လေးကိုသွားယာလိုက်တဲ့အခါမှာတင်းချင်းမြင်တဲ့အတိုင်းကျွန်တော် mouse လေးတင်လိုက်တဲ့အကွက်ဒီတိုင်းမှာသူဒီစပြီးတော့မှကျွန်တော်ဟာလာမိခိုးရောင်ဒီမျိုးအနာဟာလာအရောင်လေးနဲ့သူကစပြီးတော့မှဟာဘယ် object လဲဆိုတော့ကျွန်တော်စပြနေဖြစ်ပါတယ်အဲ့ဒါပြီးရင်ကျွန်တော်ရဲ့ဟာလာ layer panel မှာပြန်ကြည့်မယ်ဆိုရင်လောလောဆယ် layer panel ဒီအဲ့တော့ဒါလေးနည်းနည်းပိတ်ထားမယ်အဲ့တော့ layer panel နဲ့ပြန်ကြည့်မယ်ဆိုအခုဒီအပေါ်ထားပါတော့ဒါလေးကိုကျွန်တော်အနီအောင်ဖြည့်လိုက်မယ်အဲ့တော့လွယ်လွယ်လေးပဲကျွန်တော်ကိုလိုချင်တဲ့အရောင်ကို swatch မှာသွားထောက်လိုက်တယ်ပြီးရင် shape beta tool လေးနဲ့ click ချက်ထောက်လိုက်တယ်ဒိန်း
ထောက်လိုက်ဆိုရင်အနီအောင်ဖြည့်သွားတယ်ပြီးတော့ကျွန်တော်ရဲ့ဒီမှာဆိုရင်ကွန်ထရိုးဆက်ပြန်ကြည့်မယ်ဆိုစစချင်းဘာမှမရှိဘူးဒါပေမဲ့ကျွန်တော်ရဲ့အနီအောင်လည်းဖြည့်လိုက်အောင်ဒိန်းဆိုရင်ကျွန်တော်အော့ဘဂျက်အတစ်စထွက်လာပြီးတော့လေယာထဲမှာနောက်ထပ်ပတ်တစ်ခုလုံးဝအတစ်တိဆောက်ပြီးသွားတာဖြစ်တယ်ဒါဒီရှေ့ပြတာသူ့ရဲ့လှုပ်ဆောင်ဖြစ်တယ်အဲ့ဒါဆိုရင်ရှေ့ပြတ
ma sa bi ro ma object le de sa ya nei bi phit de a lo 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 se ro a yang ro adika mho bu chano di dai le be yin so ko akwet le de ko adika ba le so di ma akwet le tu a ti sao pe twa da phit ba a lo ti sao pe bi so ko mo lo chin ne a ya de di ma layer de ma po ni de a ka cha lo chin chano di pyan bi ro ma chano ye di ma selection tool le a bo a me yang le pyan ywe lai me pi lo chin chano mo lo chin ne ha de a long ko di ma so di na khu mo lo chin bu a lo di layer panel le de ma chano na khu mo lo chin ne twa shift pi ma select mat lai me pi di ma auk ka di ma a mai pon le ko ta chan nei lai me so yin tu ye mo lo chin ne ha de pyaot twa me da so yin chano di ma tin ngin chin myin ne tai me chano ye pub le a long ta khu chin si ma chano myan myan san san lwe lwe ku ku ne imitan ti cha de di infographic design lo chano ti saot twa bi phit par da so yin tin ngin chin myin ne tai me da so yin chano sa bi lo ma chano reference plan chi me so yin aw di na le ma sa bi ha la a long long le chano the lo ya de a lo long long se ma naw ta khu ga chano lo ဒီ ရာ လေး ကို ပြန် ကြည့် မယ် ဆို ရင် လဲ သူ့ ရဲ့ ဂျာ တဲ့ လေး တဲ့ မှာ တကယ် ညင် နေ gap လေး ရှိ တာ ဖြစ် တယ် အဲ့ တော့ ဒီ gap လေး အတွက် ကြ တော့ ကျွန်တော် အခု တလော ဝင် ငှ နေ တဲ့ ကျွန်တော် ရဲ့ ဒီ ဟာလာ effect menu ထဲ က နေ ကျွန်တော် ဒီ offset path နဲ့ ကျွန်တော် ဟာလာ ပြုတ် လို့ သွား မှာ ဖြစ် တယ် အဲ့ တော့ ဒီ ရာ ကို လဲ ကျွန်တော် AI ထဲ မှာ မဟုတ် ဘူး ဆို ရင် တော်တော် လေး ကို ကျွန်တော် တို့ ခက်ခဲ ဖြစ် မယ် ဒါပေမဲ့ AI ထဲ မှာ ကို ရှိ တဲ့ object တစ်ခု ရှိ မယ် ဒါပေမဲ့ အဲ့ object ကို ကျွန်တော် က အ twin အ ပြင် ကျွန်တော် အ နား လေး ကို ချုပ် လိုက် လို့ ရ တယ် ဆွဲ ဆန့် လိုက် လို့ ရ တာ ဖြစ် တယ် အဲ့ဒါကို ကျွန်တော်တို့ ဒီ effect menu ထဲမှာ ရှိ တယ် ဒီမှာ ဆို effect menu ထဲမှာ ကျွန်တော် ဒီမှာ path ထဲက ဒီ offset path နဲ့ လုပ် လိုက် မယ် ဆိုရင် ကျွန်တော် ဒီ ဟာလာ ဒီမှာ preview တစ်ချက် ကြည့် လိုက်မယ် day ဆိုရင် ဒါဒီ plus 10 pixel ဖြစ် နေ တဲ့ အတွက် ဟာလာ ဒါဒီ အပြင်ကို ထွက် သွား တယ် တကယ် လို့ ကျွန်တော် က အနုတ် ကျွန်တော် ရဲ့ ဟာလေး ကို လက္ခဏာ အနုတ် ပြောင်း လိုက် မယ် အဲ့တော့ 10 ကတော့ များ တယ် ဒါပါလို့ ကျွန်တော် ဒီ 10 မဟုတ် ဘဲ နဲ့ ကျွန်တော် ဟာလေး ကို ဟာလာ ကျွန်တော် တို့က 5 pixel လောက် ကျွန်တော် preview ကြည့် လိုက် မယ် day ဆိုရင် ဩ တကယ်ကြီး မြင်တဲ့ အချိန် စ ပြီးတော့ အနီအောင် လေးက ချုံ သွား တယ် ပြီးတော့ လည်း ကျွန်တော် တို့ အတွက် ဒီမှာ gap လေး တစ်ခု အနေနဲ့ ကျွန်တော် ရ သွားပြီ ဖြစ် ပါတယ် ဒါဆိုရင် ကျွန်တော် gap လေး ရ သွားပြီ ဒီမှာ တိဆောက် ပြီး သွားပြီ ဒါဆို ကျွန်တော် effect menu ထဲက option နဲ့ လုပ် လိုက်တာ ဖြစ် တယ် ဒါဆို ကျွန်တော် ရဲ့ setting ရ ပြီ ဆိုရင် okay နှိပ် လိုက် မယ် ဒီမှာ day ဆိုရင် စ ပြီ gap ရ အဲ့တော့ ဒါဆိုရင် ဒီမှာ တော့ လောလော ဆယ် မှာ တခြား ဟာ တွေ နဲ့ နည်းနည်း လေး ဟာလာ ရိုင် ပြီးတော့ မှ အထဲ ဝင် သွား တယ် မ တူး လို့ တကယ်ကြီး ထင် မယ် ဒါပေမဲ့ ကျွန်တော် အားလုံး ကို ကျွန်တော် ဒီ စ ပြီးတော့ မှ ဒီမှာ ဆိုရင် ဟာလာ ကျွန်တော် အဝိုင်ယုံ လေး ကို တစ်ချက် ထောက် လိုက် တယ် ပြီး လို့ ရှိရင် ဒီအောင် ကို လည်း ကျွန်တော် effect ထဲမှာ ဖြစ် တယ် effect menu ထဲမှာ ဒီမှာ path offset path ထဲက တွား ပြီးတော့ မှ ကျွန်တော် ရဲ့ setting လေး ကို ခုနက တော့ တကယ်ကြီး မှတ် မိ မယ် ဒီ ထဲမှာ ကျွန်တော် ဒီ minus 5 ထည့် ခဲ့ တာ ဖြစ် တယ် အဲ့ဆို minus 5 ပြန် လုပ် လိုက် မယ် ဆိုရင် okay နေလည် တာ day လုံးဝ တိ ကျ တဲ့ အရာ ဒီမှာ ဆိုရင် သူ ရဲ့ အနား လေး အားလုံး တိတိ ကျကျ ကျွန်တော် ရ သွားပြီ ဖြစ် ပါတယ် ဒါ ဆိုရင် ကျွန်တော် တို့ က အဝါ နဲ့ အနီနဲ့ လုံးဝ တူညီ တဲ့ ကျွန်တော် တို့ offset လေး ကျွန်တော် ရ ပြီ ဒါပေမဲ့ ဒီ အစိမ်း တွေ ကို ကျွန်တော် တို့ ဟာလာ ခုန လို မျိုး effect menu ထဲမှာ တွား ပြီးတော့ မှ တခု ချင်း စီ ကျွန်တော် မလုပ် ပဲ ね AI မှာ နောက် တခု ဘာ ရှိ လဲ ဆိုရင် ကျွန်တော် ဒီ အစိမ်း ရဲ့ အပြာ ရဲ့ ဒီ ရ ကြံတာ အား လို့ ကျွန်တော် select မှတ် လိုက် တယ် မှတ် ပြီးတော့ မှ ကျွန်တော် ဒီ effect menu ထဲမှာ ကျွန်တော် ခုန လို မျိုး path တွေ ကနေ offset path ကို မလုပ် ပဲ ね ကျွန်တော် ဘာ လုပ် လို့ ရ လဲ ဆိုရင် apply offset path ဆိုတာ ရှိ တယ် effect menu အောက်မှာ ပြီး လို့ ချင် ဒီမှာ offset path ဆိုမှာ ရှိ တယ် အဲ့တော့ AI ဒီ အရင် ကောင်း တာ တကွာ code ဒီ တခု ခု ကို လုပ် ခဲ့ မယ် ဆိုရင် AI မှာ तू မှတ် ထား ပေး တယ် အဲ့တော့ ဒီမှာ ဆို ကျွန်တော် apply offset path ကို तू လုပ် ခဲ့ တယ် ဘာ တွေ လုပ် ခဲ့ လဲ ဆို အတိ အကျ AI ထဲမှာ recent file လေး တွေ သိမ်း တယ် လို့ ပဲ तू သိမ်း ထား ပေး တယ် ဒါ ဆိုရင် recent effect လို့ ကျွန်တော် သုံး ခြင်း တယ် ဆိုရင် effect menu ထဲမှာ အပေါ် ဆုံး ရောက် နေတဲ့ apply offset path ကို ကျွန်တော် နှိပ် လိုက်တာ day ဆို တစ်ချက် ပဲ နှိပ် လိုက် တယ် ဒါဆိုလို့ရှိရင် တငငချင်း တွေက တွား ပြီးတော့ မှ ရိုက် ထည့် နေကြမလို့ပဲね ဟာလာ ခုနကတော့ ကျွန်တော် လုပ် ခဲ့တဲ့ offset minus 5 pixel ဆိုပြီးတော့ မှ ကို select လုပ် ထားတဲ့ object တွေ အကုန်လုံးကို တစ်ချက် တည်း ね ဒီမှာ apply လုပ် သွားတာ ဖြစ် ပါတယ် အဲ့တော့ ဒါကြောင့်မို့ ကျွန်တော် ဒီ AI ကို ဟာလာ ဒီ effect ဆိုလို့ရှိရင် တကယ်ပဲ တငငချင်း တွေက ဒီ တိုင်းမှာ ဆို အများကြီး ရှိတာ ဖြစ် တယ် 3D convert to shape ပြီးလို့ရှိရင် ကျွန်တော် transform ဆိုပြီးတော့ မှ အဲ့တော့ ကျွန်တော် ရဲ့ Illustrator Essential Training သင်တန်းမှာ ဆိုရင် ဒီ effect တွေ ਨੇ တက်ဆန်ပြီးတော့ ကျွန်တော် အသေးစိတ် ကျွန်တော် ရှင်းပြပေးထားတာ ဖြစ် ပါတယ် အဲ့လို ဟုတ်ပြီ ဒါ ဆိုရင် ကျွန်တော် အားလုံး ဒီမှာ ရ သွားပြီ အဲ့ဒါ ဆိုရင် ကျွန်တော် ဟာလာ ဒီ သင်ခန်းစာ လေးက တခြား ဟာ တွေ ਨੇ ကျွန်တော် ဆွဲ နေမယ် ဆိုရင် ကျွန်တော် အတွက် အခက်အခဲ ဖြစ် နိုင်တယ် ဒီမှာ ဆို ကျွန်တော် AI ထဲမှာ တကယ် အားတာ တဲ့ ကျွန်တော် တို့ အတွက် ဒါ ကျွန်တော် သုံး နိုင်တဲ့ tools လေး ဖြစ် တယ် effect menu တွေ ကလည်း ယူ လိုက် ရော ဒါ ဆိုရင် တကယ်ချင်း ਨੇ ဟော ဒီမှာ ဆို ဒီ shape တစ်ခု ပဲ ထား ပါ တော့ ကြံ တဲ့ infographic အခု ကျွန်တော် screen မြင် နေတဲ့ ဒီမှာ shape wine ပဲ ဖြစ်ဖြစ် ဒီလို shape wine တွေ ပြီး လို့ ချင်း ဒီမှာ rounded rectangle တွေ ပြီး လို့ ချင်း ဒီလို ပုံစံ ဟာလာ rotation တွေ ကျွန်တော် အများကြီး တကယ်ချင်း တွေ ကို လည်း ဒါ 나이 tutorial လေး ဒီမှာ ဆက် ကျွန်တော် ပြခဲ့ ဖြစ် တယ် အရင် မြန်ဆန်
လွယ်ကူတာဖြစ်ပါတယ်လို့ဟုတ်ပြီဒါဆိုရင်တော့ကျွန်တော်ဆက်သွားအောင်အဲ့တော့ဒီမှာဆိုရင်ဒီအထဲမှာကျွန်တော်တို့ကအလုံးတစ်လုံးရှိမယ်တကယ်ကြီးမြင်နေတဲ့အဲ့တော့ဒီအလုံးလေးကတော့ကျွန်တော်လွယ်တယ်ဒီမှာကျွန်တော် အလာကျွန်တော်ဒါလေးတော့ဘယ်လိုခေါ်လဲပစ္စကံခေါ်မတဲ့ဒါလေးတော့ကျွန်တော်တို့ကဒီနေရာမှာဟာလာကျွန်တော်တို့ပန်ဒဂွန်ဖြစ်တယ်ဒါလေးကိုကျွန်တော်ထပ်ဆွဲမယ်ဆိုရင်လည်းအတူတူပဲဒီနေရာမှာကျွန်တော်ရဲ့ဟာလာခုနယူထားတဲ့ပိုလီဂွန်2တဲမှာကျွန်တော်သွားယူလို့ရပြီအဲ့တော့ခုနကလို့ကျွန်တော်ဒီဟာလာဒီတဲမှာဆိုရင်ဒါဒီ6နားကအပြင်ကဖြစ်တယ်ဒါပေမဲ့အထဲမှာဆိုရင်6နားမဟုတ်တော့ဘူ
ပြီးတော့မှကျွန်တော်ဟာလေကြောင့်ဆွဲချုံလိုက်လို့ရပြီဖြစ်ပါနောက်တစ်ခုကတင်ငယ်ချင်းနေဒီပိုလီဂွန်တူးယူတဲ့အခါမှာကျွန်တော်ခုနပြခဲ့သလိုမျိုးကျွန်တော်တို့ဒီတူးယူပြီးတော့မှကလစ်ချက်ထောက်ပြီးကျွန်တော်ရဲ့ဟာကိုအနားလေးတွေလျှော့လို့ရတယ်လို့နောက် AI มาตัวล่ะจนว่าดาวน์เอโรลีเนี่ยส่วนอ๋อနောက်ဆုံးเกสซုံးอนาตรีนาอ่าဒီမှာဆိုလို့ကျွန်တော်တို့ကဒီဟလာ၃နာပြည့်တဲ့3กันလေးကိုจั่นခဲ့တာဖြစ်တယ်အဲ့တော့อัพดาวน์เอโรลีเนี่ยလည်းကိုအနားလေးတွေတိုးလိုက်လို့ရတာဖြစ်တယ်ဒါဆိုရင်တော့ဒါလေးတကယ်ချင်းတီးဖို့ဖြစ်ပါတယ်လို့အဲ့ဒါပြင်ကျွန်တော်ဒီအဲ့တော့အတူတူပဲကွာကလစ်ချက်နှိပ်ပြီးတော့มาလဲကျွန်တော်အနားလေးတွေတတ်မှတ်လို့ရတာဖြစ
Cenoa halu stroke yang pion jin di nali ma. Cenoa ye two box ni mana dia agak lu klik channel lain. Stroke pion dua bi. Ada stroke atu lu jin di apa? Cenoa stroke ni ama one two three lu cenoa thalai lu jalan piade. Namu le five lu di cenoa thalai lu jalan piade. Dengzo ini mah. Tengah jam mina dah cenoa stroke le. Tu suai dah le pungsan dah cenoa jah dua piade. Elok di mana tengah jam sabi nua line le pion teh jenis suai cenoa di tu dua. Cenoa line teh mesu le cenoa thabar di mana suai. Kalau tengah jenis ame me, leh macam orang lonely pungsan, line leh di down leh atau leh line tu tu ber, atau macam orang di kite aku ni ne, di polygon leh macam orang nauta sewain aku tak sewai me, atau ellipse tu leh juga sewain sewai me, sewai biru di sewain macam orang pih pih dah me, pin stroke nan dah me, biru jenis di sewain leh macam leh polai me, pu biru macam orang halai go, di ni macam orang ye, kalau down macam orang ye di jisakan ni ada down leh dia ni macam orang nali touchin he, atau macam orang line tu tuaju me, pih ni macam orang ni mah. Jadi line tu lain, cunoa sewain leh tu asam eh, day. Orang tu cunoa ye, hala di stroke leh copy kulai me, daro eye dropper tu lain copy kulai de. Pilu cunoa di line tu pihon jual me, cunoa ye down ane, cunoa ye sewain leh tu asal lagi dana, cunoa tiga de line leh cunoa sebiji tuai piapa. Elo dalih elo, budu daro copy de, kuat dalih, tegelu, nauta. Minyak ni itu sesuai jenis itu mah. Emel dan tijar itu mah. Entah sesuatu segelung pola itu, contohnya mouse itu lalu lalu jahwi piade, dan soalnya contoh komen wayang panji mesu. Lomba tijar leh. Di mana nenek tuan ni dek komuluji, selepas yang malai lalu jahra piade, rabi contoh luji ne halu contoh di mah. Teu contoh sesuatu yang lalu jahra piade. Lomba tijar eh, biar leh deh contoh di bongsan eh, contohnya halah di mana luji nangana pada polygon contoh sesuai piade. Dan soalnya tengah jenis minyak dah dan soalnya contoh roga halah dan soalnya infographic leh di lomio ini ada mah. Sewa me solution. Dalam itu contoh roga ubah mata kuning contoh piara piade. Ero contoh setua me solution di mana lama so nyaisi de. Ero contoh roga dah naik walau sih piade. Ero di tutorial ia ada lawa piade me. Ero tengah jenis ni kat sana. Kalau di mana so nyaisi contoh ubah mata piara piara piade. Yang dekau le contoh infografik leh piaga bule. Biro le tercah tutorial ini tengah jenis cibi piama palu. Ero ia ini mah solution di lobe infografik leh contoh sewa me solution. Kulobe mian san san lulu kuku biro le. Tengah tijar eh yang leh solu yang sura cang contoh wimya tuara piapa. Elo ehu bi dah solution contoh roga. Hala di tengah lain contoh roda joshi le tengah jenis itu tengah zah yang solution creative lana Facebook page like ba share ba tengah jenis wimya pay ba. Creative lana YouTube channel malle subscribe lo boleh balu, alonggo copy lo bare. Di video cuci tu alonggo cuci tu temare. Kehub itu kelu, ceno mianan cionya ni dulu be, kelu kuha. Hala di tep pobi roma di mana ceno pion ini hala nyai megun esime. Di tep pobi ceno Illustrator
go pobiti gene. Hala, dimazo channel tools lady, oh, dine, de ma piadora di, dalega, hala, the basic tool lay lepian. Dimazo e and emma two bows of chimes, ma, ya, she da pete, ero, e and emma, ba two se she dele, belo tonyamle. The look what detect pobidoma, illustrator, which no lila gene solution, no, chino, Facebook group gum, nathan, habit, illustrator, essential training, then she da pepa, elo, amazo channel strokes or a ballet, hala, dimazo channel fair, no, pure out of face or a ballet, bidogen fair, male, tassin, tassin, you lo yare, stroke male, tassin, tassin, you lo yare. Appear tabs or a ballet brush a mumu below crelo male below a tone pew male, pillaging bar brush delay, pillaging pattern brush or a blue lower mless who am to not taste a shimpia tara pete, not the coale, to know hala clipping mass de massari, hala copy suing below low amle, pillaging to know puff finer sura ballet, pendu below tonga male, tracing guam below when a cuckoo and swimmer solution, icon blue sway amale, tracing logo tracing below low amle, pendu below tonga male. Pinjano fail strokes or a ballet. Not to go a legend or not so. To know a go by project lady go to no breakdown low below my A angle. A same me tea out to know. Hala affects or a ballet. You know, so so in ten hundred ten nine piparello. And I'll ten now say when Zara solution, no, to know. Creative learner, messenger, and the same set to a loya navy pite. Not to go a lay. The ten danji would a tone on chat ten it to know thing a genie. Thing you name a suit at chongo. ကျွန်တော်တရင်ကောင်းပါလို့ပါတယ်လို့ဟုတ်ပြီဒါဆိုရင်ဒီနေ့ဒီသင်ခန်းစာလေးအပြင်အားလုံးအကျိုးရှိမယ်လို့ယုံကြည်တယ်အဒိုဘီ Illustrator Essential Training သင်တန်းကနေလည်းပြန်တွေ့ဖို့အားလုံးကိုမျှော်လင့်ပါတယ်ဒီဗီဒီယိုကြည့်ရှုသူအားလုံးကိုကျေးဇူးတင်ပါတယ်